Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါရောင်ဖြစ်နေပါတယ်အဲ့ဒီအဝါရောင်အစင်းရဖြစ်အောင်ဘယ်လိုပြည့်ပြည့်သွားရမလဲဆိုပြီးဒီနေ့ဒီအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲねသူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လို post တွေတင်ခဲ့မိတော့ကျွန်တော် page quality အဝါရောင်ဖြစ်သွားခဲ့တယ်ဆိုပြီးအားလုံး live လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချိန်တော့ပြမယ်ဒါကြောင့်ကျွန်တော်တို့ profile post နဲ့ page ဖြစ်တဲ့ကျွန်တော် page quality ကြီးဖို့ဆိုရင်ကျွန်တော်ဒီဘက်မှာ setting ဆိုရှိရဒီဥစ္စာတစ်ချက်ထောက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနံပါတ်3နေရာဒီ new page experience ဆိုရှိရဒီဥစ္စာကျွန်တော်တစ်ချက်ထောက်သွားမယ်ကျွန်တော်ဒီမှာဆိုရင်တတိယနေရာမှာ page quality ရှိရဒီဥစ္စာတစ်ချက်ထောက်သွားမယ်။ Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page has some issue ဆိုမှ page quality အဝါရောင်ဖြစ်နေတယ်ဒီလိုမျိုးအဝါရောင်ဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မသိနားမလဲပဲねသူရဲ့ page မှာအမှားတွေခဏခဏလုပ်ပြီးကျွန်တော် page quality အဝါရောင်ဖြစ်သွားခဲ့တယ်ကျွန်တော် page quality အဝါရောင်ဖြစ်သွားခဲ့တယ်ဒါမှမဟုတ် error ဖြစ်သွားခဲ့တယ် page quality error တက်သွားခဲ့တယ်ဆိုရင်ကျွန်တော် page မှာ content အသစ်တွေ post အသစ်တွေဘလောက်ပဲတက်တယ်လူအများစီကိုမရောက်ပဲねဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach engagement ကျသွားခဲ့တယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page ဖြစ်တယ် live stream နဲ့ပြီးဇာတ်နဲ့ဆိုရင်အယောင်းဝယ်ပါညာပါသွားခဲ့တယ် live stream မှာလည်း viewer ပါညာကျသွားခဲ့တဲ့အတွက်ကျွန်တော် active view ဆက်ဖို့လုပ်ရပါတယ် page မှာ error တစ်ခုတက်သွားခဲ့တယ် page quality အဝါရောင်အနေနဲ့ဖြစ်သွားခဲ့တယ်ဆိုချက်ချင်းပြုတ်လဲအဆင်ပြေတယ်မပြုတ်ပြင်မဲ့နဲ့မတိနားမလဲပဲနဲ့ဆက်လက်ပြီးကျွန်တော် post တင်နေမှာဆက်လက်ပြီးအမှား content လုပ်ပြီးသွားမယ်ဆိုကျွန်တော် page ကနောက်တဲ့ strategy နဲ့ကျင်းလာမှာကျွန်တော် page ကဒီနာမှာ has been and purpose has been delete ဆိုတော့ post တင်အပိုင်းပြတော့ခဲ့မှာ page ကတဖြည်းဖြည်းပျောက်သွားဖို့နိုင်တဲ့အတွက်ကျွန်တော် active view ဆက်ဖို့လုပ်ရပါတယ် Okay ဒီ page မှာဘယ်လိုအမှားမျိုးလုပ်တဲ့ပြီးတော့ကျွန်တော်သူရဲ့ page မှာ rule on span ဆိုပြီးလာရတယ်ဆိုပြီးကျွန်တော်အားလုံးပြပြပေးမယ်ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့အချိန်မှာတော့ဒီ page owner မတိနားမလဲပဲねသူရဲ့ page မှာစကားပြောတဲ့ screenshot တစ်ခုကို screenshot ရိုက်ပြီးသူရဲ့ page မှာတင်ပြီးသွားတဲ့အခါမှာအဲ့ဒီ screenshot တစ်စစ်သူရဲ့ rule on span ဆိုပြီးလာတဲ့အတွက်ကျွန်တော်အဲ့လိုမျိုးကျွန်တော် screenshot တူတယောက်နဲ့စကားပြောတဲ့ screenshot ကျွန်တော်ရိုက်ပြီးတင်လို့မရပါဘူးဒါကြောင့်အခုနောက်ပိုင်းမှာလာတဲ့ update တစ်ခုဖြစ်တယ်ပေါ့နော်ပြီးလို့ရှိရင် rule on span ဆိုလာတဲ့အကြောင်းရရှိ else နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ပြပြပေးမယ်တကယ်လို့ကျွန်တော် page မှာစကားပြောတဲ့ဥစ္စာဒါမှမဟုတ်တခြားတယောက်ရဲ့ profile ကိုကျွန်တော် screenshot ရိုက်မယ်ကျွန်တော် page မှာတင်ပြီးသွားချင်တယ် rule on span looking ချင်တယ်ဆိုရင်အဲ့ဒီ screenshot ကိုရိုက်လာပြီးမှနည်းနည်းလေး crop လုပ်ပြီးမှအဲ့ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တက်ဆိုင်တဲ့စကားလုံးတစ်ခုခုကိုရေးထည့်ပြီး page မှာတင်ပြီးသွားမယ်ဆိုရင် rule on span ကလည်း 100% looking ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်နောက်တဲ့ rule on span ဘာကြောင့်လာရလဲဆိုရင်ကျွန်တော်ပြပြပေးမယ်များသောအားဖြင့် page မှာအခုနောက်ပိုင်းဆို rule on span ဆိုပြီးလာတာပေါ့နော်တချို့ကြောင့်ရှိရ page မှာနိုင်ငံရေး post ပါနဲ့ရေးပြီးတင်တဲ့အခါမှာ rule on span ဆိုပြီးလာတယ်တချို့ကြောင့်ရှိရဒီကျန်တဲ့စကားလုံး sales ဆိုတဲ့စကားလုံးမတင်တော့တဲ့စကားလုံးတူတယောက် pocket တဲ့စကားလုံးမျိုးတအားရေးပြီးသွားမယ်ဆိုရင်ကျွန်တော် page မှာ rule on span ဆိုပြီးလာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီ page quality အဝါဖြစ်တဲ့ဥစ္စာအစင်းအောင်ဖြစ်အောင်ဘယ်လို request review တင်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်အဲဆိုကျွန်တော် page ကိုဒီလို strategy တည်တော့ခဲ့ပြီဆိုကျွန်တော်ဒီ page မှာတင်တဲ့ admin ကို remote လုပ်ပြီးမှအခြား admin အတစ်ခင်အဲ့ဒီ admin အတင်နဲ့ post တင်တာလင်းကားပို့ပြည့်ပြီဆိုအဲ့ဒါမှကျွန်တော် request review တင်လို့ရတယ်ဒီ post manage admin ဆိုရှိရနော်ပြောမှဆိုကျွန်တော် admin change နဲ့ဖြစ်ပါတယ်ဒီ page ကိုကျွန်တော်ပြောတဲ့အတိုင်းအားလုံးလိုက်လာပြီးသူရဲ့ page ကိုအားလုံးတင်ထားတဲ့အတွက်ကျွန်တော်ဒီ page ကို request review တင်ဖို့အဆင်သင့်ဖြစ်တဲ့အတွက် request review တင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်အခြားသော recent job ဖြစ်တဲ့အကြောင်းအများကြီးရှိရ page နဲ့ပတ်သက်ပြီးရှောင်းရမ်းစာနဲ့ပတ်သက်ပြီး video ရဲ့အဆုံးအနားလေးမှာကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲဆိုကျွန်တော် request review တင်ဖို့ကျွန်တော်တစ်ချိန်ပြပြမယ်အဲ့တော့ကျွန်တော်ဒီ yes တစ်ချက်နေမှာကျွန်တော် tab အသစ်တစ်ခုဖွင့်သွားလိုက်ပါမယ်ဒီ tab ပြတော့ဘာလို့ဖွင့်ရလဲဆိုကျွန်တော်ဒီ page မှာဆိုဒီမှာ community standard violation ဆိုပြီးအောက်မှာဒီ strategy ထိတာပေါ့နော်အကြောင်းအမျိုးမျိုး strategy လာတော့ခဲ့ပြီးဆိုကျွန်တော်ဒီနေ့ request review တော့ပြီးတင်ရတယ်ဘာလို့ဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုရင် community standard violation ဆိုတော့ကျွန်တော်ကိုယ်ပိုင် content မှာ tag ပါရခွင့်ပြမရှိပဲ UV သုံးနေဆိုပြီးပြောတာပေါ့နော်ကျွန်တော် page messenger မှာစကားပြောတဲ့ screenshot ကလည်းသူများရဲ့ privacy ပိုင်းဆိုင်ရာပါတဲ့အတွက်ကြောင့်ကျွန်တော် edit မလုပ်ပဲတင်လိုက်တဲ့အတွက်ကြောင့်ကျွန်တော်ဒီ post လာတယ်အခုနောက်ပိုင်း update တစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့တစ်ချက်တော့ request review တော့ပြီးတင်ရပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဖက်မှာလာမယ် promote တစ်ချက်နေတော့မယ်ကျွန်တော်ဒီ setup ကိုရောက်ပြီဆိုရင်ကျွန်တော်ဒီ user ကျွန်တော်တစ်ချက်နေမှာကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page ရဲ့နာမည်တစ်ချက်ထည့်သွားရပါမယ်အဲ့အတွက်ကျွန်တော်ဒီ user တစ်ချက် copy ကူးမယ်အားလုံးဒီပုံစံအတိုင်း step by step လုပ်တဲ့ 100% တချို့ကြောင့်ရှိရကျွန်တော်တင်နေတာသူတို့ပြောတယ်အခုရဲ့ဒီ page မှာ request ပြီးပါညာတင်လို့ပြီးတော့ခဲ့ page ကအခုချိန်နဲ့မစင်းလောက်ပါညာပြောတယ်ကျွန်တော် admin ထည့်ပြီးတဲ့အခါမှာကျွန်တော်သူတို့ page ကိုစစ်ကြည့်တဲ့အချိန်မှာတော့သူတို့ page မှာအမှားနဲ့ပတ်သက်ပြီးမဖြတ်ပဲနဲ့ဒီတိုင်း request ပြီးတော့ပြီးတင်တဲ့အတွက်ကျွန်တော်လုံးဝပြန်ပြီးမစင်းလာပါပြန်ပြီးမကောင်းတော့အဲ့အတွက်ကျွန်တော်ဗီဒီယိုမှာဒီချက်လေးပြပြရှင်းပြပေးတယ် request ပြီးမှတင်ကျွန်တော် page မှာဘယ်နေအမှားလုပ်ထားမိတယ်ဘယ်နေ share လုပ်မိထားတယ်အဲ့ဒီဥစ္စာနဲ့ပတ်သက်အားလုံးဖြတ်ပြီးမှ admin ချင်းပြီးမှ post ပဲတင်အဲ့ဒါမှ request ပြီးတင်ပြီးသွားရတယ် request ပြီးတင်လို့တင်ပြီး
request တစ်ပြီးတင်လို့ပြီးတော့ခဲ့ပြီဆိုရင်လည်း system ပြီး post ပဲတင်တဲ့အခါမှာ video မှာပြောထားတဲ့အတိုင်း picture လိုက်လိုက်ပြီးတင်ပြီးပါပြောတဲ့ဆိုတချို့ကျတော့တလွဲတချို့ဖြစ်ကုန်တာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီဒုတိယ step တစ်ချက်လာပြီးကျွန်တော် email တစ်ခုထည့်မယ်ပြီးရင်ကျွန်တော်ဒီ user တစ်ချက်နေမှာကျွန်တော်ဒီမှာ link တစ်ခုထည့်သွားမယ့်အတွက်ကြောင့်မို့ဒီ page ရဲ့ link တစ်ချက် copy ပူးလိုက်ပါမယ်ကျွန်တော်ဒီမျိုးနည်းနည်းဖြည်းဖြည်းပြောရင်ဗီဒီယိုအရင်ရှိတော့ခင်ဗျအတွက်ကျွန်တော်နည်းနည်းတွတ်တွတ်လက်လက်ပြောပြဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လို့ထည့်ပြီးမှဒီမှာဆိုရင် affiliate တင်မစတာတခုရေးထည့်တော့မယ်ကျွန်တော်ဒီမှာအားလုံးအစင်သစ်လုပ်ပြီးထားတာတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ URL link ဘာညာအားလုံးထည့်ထားတဲ့အတွက်ကြောင့်မို့ဒီကစား copy ကူးမယ်ပြီးရင်ဒီမှာ page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီအောက်နားလေးမှာဒီ page quality over ဖြစ်တဲ့ screenshot ထည့်ရမယ်အဲ့ဒါကျွန်တော်တစ်ခါတည်းလုပ်ထားပြီးတဲ့ရှိတဲ့အတွက်ကြောင့်မို့လုပ်ထားပြီးတဲ့နေရာတစ်ချက်တော့ယူလိုက်ပါမယ်အားလုံးလုံးလို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ user တစ်ချက်နေပြီးမှကျွန်တော်ဒီနောက်တစ်ချက်ကျွန်တော် sign ထုတ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ့ sign ဆိုတာပို့လိုက်ပါမယ်ပို့လိုက်ပြီးဆိုကျွန်တော်ဒီပုံစံပေါ်လာခဲ့ပြီခဏလေးစောင့်နေမှာ I'm not a robot ကျွန်တော်တစ်ချက်ယူမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာပြီးကျွန်တော်ဒီက submit ဆိုပြီးနေပြီးပို့လိုက်ပြီးဒီမှာခဏစောင့်မယ်Okay from submit successfully ဖြစ်တော့ခဲ့ပြီးတော့ကျွန်တော်ဒီဆိုတစ်ချက် okay နေမှာနောက်တဲ့ setup တစ်ခုကျွန်တော် request view topic တင်ရပါမယ်ကျွန်တော် page quality နဲ့ error ပိုင်းတက်လာခဲ့ပြီဆိုအနေနဲ့ဆိုကျွန်တော်3နေရာ request view တင်ရတယ်ပြီးမှthenကျွန်တော် Facebook team နဲ့လက်ချက်ထင်သွားမှုဆိုရင်ရတာပေါ့အဲ့အတွက်ကျွန်တော်ဒီ tab နောက်ထပ် tab တစ်ခုသွားပြီးမှကျွန်တော်ဒီမှာအဲ့အတွက်ကျွန်တော်ဒီတစ်ချက်လာပြီးဆိုကျွန်တော်အခုဆို profile ပုံစံ page ဖြစ်တော့ကျွန်တော် profile ကိုယူပြီးသွားလိုက်ရတယ်ဒါမှမဟုတ် home page ကိုယူပြီးသွားလိုက်ရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request view တင်မှုနေရာမှာတော့ဒီ server လေးကိုကျွန်တော်တစ်ချက်ပြန် copy ပြီးမှဒီမှာတစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်အခုနောက်တိုင်းမှာကျွန်တော်ဒီ page quality over ဖြစ်တဲ့ screenshot ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးနေပြီးသွားလိုက်ပါမယ်ခဏလေးစောင့်မယ်ဒီနေရာမှာ okay ဒီပုံစံဖြစ်တော့ခဲ့ပြီဆိုတော့နောက်ထပ်တင်နေရတစ်ချက်သွားပြီးမှကျွန်တော်ဒီအပေါ်မှာဆိုရင်ကျွန်တော် page ရဲ့ URL link တစ်ချက် copy ကူးမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ request view တင်မှာစာသားပေါ့နော်ကျွန်တော်အခုနောက်တော့တင်တော့ဒီစာသားဖြစ်တဲ့အခုတစ်ခေါက်တင်တဲ့ခါမှာကျွန်တော်တို့ဒီစာသားကျွန်တော်တစ်ချက်ကူးပြီးမှထည့်သွားရပါမယ်ဒါကြောင့်ဘာပြောထားလဲဆိုရင်ကျွန်တော်ဒီစာနဲ့ပတ်သက်ပြီးကျွန်တော် page မှာ and original content team အကျွန်တော်ဖြစ်သွားခဲ့တယ်ဆိုတော့အစမ်းပတ်သက်ပြီးနားလည်သဘောပေါက်မှာအခုဆိုကျွန်တော် own video own image လောက်ပဲတင်လာဆိုတော့အကျွန်တော်ပတ်သက်တခြားတောင်းပန်စာလေးရေးပြီးမှထည့်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီတောင်းပန်စာလေးက affiliate စာလေးကစလုံးအသေးအကြီး space ချရပါအားလုံး right ဖြစ်မှရတာပေါ့နော်အိမ်တော့ဆိုရင်ကျွန်တော်နည်းနည်းစလုံးအသေးအကြီးနည်းနည်းပါ mistake ပန်ဖြစ်ရရတယ်အခုနောက်ပိုင်းကျွန်တော် Facebook team ကလည်း auto system နဲ့တော်တဲ့အတွက်ကြောင့်ကျွန်တော်တို့အလုပ်လုပ်တဲ့ခါမှာတခြားလေး CC ဖြစ်ဖို့လိုတယ်ပေါ့နော်ပြီးတော့ရှင်းကျွန်တော်ဒီဥစ္စာတစ်ချက်နေမှာအခုနောက်တိုင်းမှာဒီ page code over ဖြစ်တဲ့ screenshot attach လုပ်မယ်ပြီးတော့ရှင်းကျွန်တော်လည်း send ဆိုတာပို့လိုက်ပါမယ် okay ကျွန်တော် send ဆိုပို့လိုက်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုတော့နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်လည်းမစ business health center ရှိတဲ့ဒီ user တစ်ချက်နေမှာကျွန်တော် Facebook team နဲ့ live chat ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ Facebook team နဲ့ live chat ထည့်အလကားတက်တက်ဖြစ်တဲ့အတွက်ကျွန်တော် page code over ဖြစ်တဲ့အတွက်ဒီ setup က teacher request review တင်ပြီးမှကျွန်တော် page မှာဆက်ပြီးမှအမှားမလုပ်ဘဲနဲ့ content တွေပုံမှန်တင်ပြီးသွားမယ်တကယ်လို့ကျွန်တော် screenshot ရိုက်တဲ့ဥစ္စာလေးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်အဲ့ screenshot လေးအခုနကကျွန်တော်ပြောတဲ့အတိုင်းပဲနည်းနည်းလေး crop လုပ်ပြီးမှအဲ့ screenshot ပေါ်မှာကျွန်တော်တက်ဆိုင်တဲ့စကားလုံးလေးရေးထည့်ပြီးကျွန်တော် page မှာတင်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်ထားတဲ့ post တွေ content တွေကိုအခြား group အခြားဘယ်နေရာမှာကျွန်တော် sharing လုပ်လို့မရဘူးအခြား page အခြား Facebook account page မှာတင်ထား post ရဲ့ link တွေ copy ကူးပြီးဒီ page မှာလာပြီးတင်လို့မရဘူးအခြား page မှာတင်ထားစာသားတွေလည်း copy ကူးပြီးဒီ page မှာလာတင်လို့မရဘူးကျွန်တော် page မှာအလုပ်လုပ်တဲ့ခါမှာကျွန်တော်ကိုယ်ပိုင် content လေးတွေကိုယ်တိုင် creative လုပ်ပြီးမှ page မှာတင်ပြီးတော့မှဆိုရင် page ရဲ့ရေးရှိတော့ရအဆင်ပြေမယ်အဲ့လိုမှမလုပ်ဘဲနဲ့ကျွန်တော် copy content တင်နေ reuse content မှာတင်နေဆိုရင်ကျွန်တော် page မှာအနေနဲ့အမြဲ straight လာပြီးမှ page မှာပြတ်သွားဖို့နိုင်တယ်ကျွန်တော်ဒီ user နဲ့ပတ်သက်ပြီးအထူး user ဘလို့အပ်ပါတယ် okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page quality စိမ်းတော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော်ရဲ့ YouTube channel မှာကျွန်တော် screenshot ရိုက်မှကျွန်တော် live group နဲ့ကျွန်တော်တင်ပေးမယ်တကယ်လို့လူရှိမျိုးနဲ့ page မှာဖြစ်စေ ad account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ပိုင်းမှာတစ်စင်း contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်